စင်ပီနေပမောခရင်ထဲကမြေရှားတတူတူဖော်နေတဲ့လုပ်ငန်းရှင်တွေဖေဖော်ဝါရီလကုန်မှာအပီးထွက်ခွာပေးဖို့ဒေသခံတွေကတောင်းဆိုလိုက်ပါတယ်။မြေရှားတတူတူဖော်နေတဲ့တူတွေကဘယ်တူတွေလဲ။မြေပြင်မှာဘာတွေဖြစ်နေလို့ဒေသခံတွေကထွက်ခွာပေးဖို့တောင်းဆိုနေရတာလဲ။ကိုစိုးဘွေကတင်ဆက်ပေးထားပါတယ်။ပမောခရင်မန်စီမြို့နယ်မှာရှိတဲ့အိမ်မမာရွာကရွာသားတွေကသူတို့ဒေသမှာတရုတ်လုပ်ငန်းရှင်တွေကမြေရှားတက်တုတူးဖော်နေတာတွေကိုဖေဖော်ဝါရီ28ရက်နေ့ကနောက်ဆုံးထားပြီးအပြေးပိုင်ထွက်ခွာပေးဖို့လုပ်ငန်းရှင်တွေနဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO ကိုတောင်းဆိုထားပါတယ်။ KIO KIA ထိန်းချုပ်နယ်မြေဖြစ်တဲ့အင်မာမာကြီးရွာကဒေသခံတွေကမြေရှားတက်တုတူးဖော်နေတာတွေကိုရပ်တန့်ပေးဖို့တရုတ်လုပ်ငန်းရှင်တွေကိုအကြိမ်ကြိမ်တွေ့ဆုံကတောင်းဆိုခဲ့ကြပေမဲ့မရက်သေးတဲ့အတွက်အခုလိုစထပ်မံပေးဖို့တောင်းဆိုရတာလို့ဒေသခံတယောက်ကပြောပါတယ်။ကြောင်ဒီမှာကျွန်တော်ရေးရတာပေါ့ဒီလ28ရက်ပေါ့28ရက်နောက်ဆုံးထားပြီးဒီအလုတ်ကွင်ထဲကပေါ့စခန်းထဲအလုတ်ကွင်စခန်းထဲကအလုတ်သမားကြီးရောကိုစလေကြီးရောလောက်ပန်းကြီးရောအကုန်လုံးဒူဒူပူထားတဲ့ secretary တွေရောအကုန်လုံးနောက်ဆုံးရက်ထားပြီးပြန်ဖို့ကျွန်တော်တို့အဲ့လိုရေးပြီးမှပူထားပါတယ်တတူတူဖော်တာတွေကြောင့်ပတ်ဝန်းကျင်ပျက်စီးတာတစ်တော်ပြုံးတီးတာမြစ်ချောင်းတွေပျက်စီးလာတဲ့အပြင်တော့သုံးရီအခက်ခဲပါရှိလာနေပြီးတောင်းနေတရိစံတွေအတွက်အန္တရာယ်ဖြစ်လာနိုင်တာကြောင့်အခုလိုကန့်ကွက်ရတာလို့ရွာသားတွေကပြောပါတယ်ကျွန်တော်တို့နေတဲ့နေရာအတိတ်ကလှုပ်ရှားနေတာတော့ဒါတောင်ရာတွေလေတွေတော့နော်ဆိုင်တူတီဆိုင်ဒီမှာကျွန်တော်တို့ကလေးတွေလည်းကြောင်ထားတာအတားနဲ့ပဲအဆဆအရာရာကိုလူချင်းကနင်းနေပါပါဖြစ်စပေးတာဒါအဲ့ဒီအရာတွေပဲအဲ့တော့အဲ့ဒါဒီပြက်စီးသွားမှာလည်းကျွန်တော်တို့မလူလာဘူးအဲ့ဒါဒီကိုကျွန်တော်တို့ထင်းထင်းရမယ်ဆိုပြီးမှကျွန်တော်တို့ကန့်ကွက်တာရှိပါတယ်မြေရှားတက်တုတူးဖို့လုတ်ကင်နေတဲ့နေရာတွေဟာလူနေရွာတွေနဲ့တမိုင်လောက်ပဲကွာဝေးတဲ့နေရာမှာရှိနေတာဖြစ်ပြီးအင်မာပါဒိဆိန်ပါကျိန်လက်ပါလက်နက်ပါဖာလျန်စမတ်ရန်ဂျန်ခုတ်ကျေးရွာစားတဲ့နေရာအနီးမှာလုတ်ကင်နေကြတာဖြစ်တယ်လို့ဆိုပါတယ်ဒီလိုအခြေအနေတွေကြောင့်ရွာသားတွေရဲ့အသက်မွေးကြောင်လုပ်ငန်းတွေဖြစ်တဲ့တစ်ကြာသီးချင်းစော်ကားသီးလက်ဖက်ကော်ဖီနဲ့လေယာဆက်ပြိုရေးလုပ်ငန်းတွေပါထိခိုက်လာတယ်လို့ဆိုပါတယ်။ရေရှည်မှာဒီမြေရှားတက်တုတူးဖော်မှုတွေကြောင့်ဌာနေတိုင်းသားတွေရဲ့အသက်မွေးကြောင်ဆိုင်ရာလုပ်ငန်းတွေမြေယာတွေထိခိုက်ပျက်စီးပြီးစားဝတ်နေရေးပိုင်အခက်အခဲဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။